ဖျားဘူးလာဒူတွေစီကနေစစ်ကောင်စီတပ်ကချိန်ချောက်ပြီးငွေကြေးတောင်းယူမှုတွေရှိတယ်လို့ဗိမျိုးခန့်တွေကပြောပါတယ်။တနင်္သာရီတိုင်းဗိမျိုးကလွင်ကြေးရွာအုပ်စုကောက်ကွင်းအနီးမှာရှိတဲ့ပေါ်တော်မူဖျားဂုံးတော်ပေါ်ကိုလာတဲ့ဖျားဖူးတွေကိုစစ်ကောင်စီတပ်ကငွေကြေးတောင်းယူနေတာဖြစ်တယ်လို့မျိုးခန့်တွေကပြောပါတယ်။အရဲဝတ်နဲ့လက်နက်ကင်ဆောင်ထားတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာပေါ်ရမှုဖျားပရဝံအတွင်းမှာတက်ဆွဲထားပြီးဖျားဘူးလာတူရစီကနေမကြခဏစုသလိုချင်းချောက်ပြီးငွေကြေးတောင်းခံနေတယ်လို့ကိုရိုင်းကြုံခဲ့ရတဲ့အမျိုးသမီးတဦးကဆိုပါတယ်ပေါ်ရမှုဖျားကုန်းတော်အနီးမှာတွာလာတူတွေနဲ့ဆိုင်ကယ်တွေကိုလည်းစစ်ဆေးပြီးတိုးချောင်းခိုင်လုံမှုမရှိတဲ့အကြောင်းပြချက်တွေနဲ့ငွေကြေးတောင်းခံနေတာတွေလည်းရှိတယ်လို့ဒေတာခန့်တွေကပြောပါတယ်တောင်းလို့မပေးရင်ရက်ွက်ယုံနဲ့စစ်တပ်ထဲကိုလိုက်ရမယ်ဆိုပြီးချင်းချောက်ပြောဆိုနေတာတွေကြောင့်မပေးချင်ပေမဲ့ပေးလိုက်ရတယ်လို့ဆိုပါတယ်။ဒါပြင်ဖျားရင်ပြင်မှာမွေးနေ့အမတ်တရတပ်ပုံရိုက်သူတွေကိုလည်းတန်ကြီးလို့ဆိုပြီးတယောက်ကိုသသိန်းကျပ်အထိတောင်းခံမှုတွေရှိတယ်လို့ပေါ်ရမှုဖျားအနီးမှာဇေယောင်းသူတွေကပြောပါတယ်။